ဟုတ်ကဲ့ညီမနာမည်ကတော့ဇာဇန်ဟန်တာဖြစ်ပါတယ်ကိုကြီးဟန်နူဇန်ညီမပါရှင့်ဟုတ်ကဲ့ပါအဲ့ဒါတော့အခုတို့ဘယ်လိုပြောရမလဲအဲ့တချင်းလေးကအခုနဲ့ညီမလေးနဲ့တချင်းအတူတူလုပ်မယ်ဆိုတဲ့အချိန်မှာတကယ်တော့သူတယောက်တည်း single sound ထွက်ဖို့ဒါပေမဲ့ကိုကြီးအတူတူပဲတွဲဆိုခြင်းနဲ့ဆိုတော့အားနဲ့ဒီတချင်းလေးဖန်ပြီးပြသွားပါအဲကိုကြီးနဲ့အတူတူတွဲလုပ်မယ်လို့ကိုယူပူဇော်ထားတာလည်းရှိတယ်အဲပရိသတ်တွေလည်းပြောထားတာရှိတယ်အဲအဲ့အတွက်နဲ့အတူတူတချင်းလေးကိုဆိုးပြစ်သွားပါတယ်ပေါ့မင်းပြောတိုင်းငါကောင်းငိမ့်မေမေခိုင်းတိုင်းငါညင်းသလားကိုယ်မင်းစိတ်ချိုင်အကုန်ဖြစ်ရမေအကိုတို့ကအဲ့ဒါအမှတ်ရတယ်များတယ်ဘာလို့လဲဆိုတော့အကိုတို့ဘာမှမနေရရွေးသွားတော့အတချင်းမဟုတ်ဘူးတချင်းရွေးသွားရင်နှစ်ပုတ်ကအကိုတို့တကယ်တမ်းဝယ်တဲ့အချိန်ကျမှအဆင်မပြေဘူးပေါ့နော်အဆင်မပြေဘူးဆိုတာဟိုအကုန်တချင်းနဲ့တိုက်ပြီးသွားရေနော်တိုက်ပြီးသွားရေဗျာဆိုခန်းကြီးကြမှာတွင်းမို့သွားတာတွင်းနဲ့တွင်းမို့သွားတဲ့အချိန်မှာအဆင်မပြေဘူးပြီးတော့အဲ့ဒါနဲ့ပဲဘယ်လိုလုပ်မလဲဆိုတဲ့အချိန်မှာကိုပီပေါ့နော် triangle music ပဲပေါ့အခုတော့ saver ကိုကိုပီကနေပြီးတော့ဒီတချင်းလေးကိုဒီတချင်းကဟိုဦးတော်မတ်စီတမတ်ဆိုဖြစ်နေတယ်ဟိုငယ်လေးကလေးငယ်လေးတွေဦးလေးတွေရောဗါရောအရန်ကြိုက်တဲ့အချင်းဆိုတော့ကိုကအတချင်းလေးပြရကြမှာအရန်လေးပျော်သွားတယ်ညီမလေးတို့နေရတော့ကံကောင်းတာပဲလို့အဲဆိုအချင်းလေးကိုယ်ယူလှုပ်လိုက်ကြမယ်ဆိုတော့တချင်းမထားအောင်เนาะတချင်းအဲ့လိုရတယ်တချင်းအကြောချက်ချင်းချက်ချင်းသွင်းလှုပ်လိုက်တာအဲ့ဒီကအမှတ်ရအတချင်းကိုလေးကိုငယ်လေးကတည်းကဟိုစိတ်ကူးတော်ရင်းနေပေါ့အဲ့ဒီဆက်ကြောတက်ချင်းတော့ဆိုရင်စိတ်ကူးရင်ငယ်တချင်းလေးဒါပေမဲ့ကို့ကိုဒီလိုမျိုးကြီးဓာတ်ကြီးတန်းရောက်လာပြီးကို့ကိုယ်တိုင်စိုးရမယ်ဆိုတာထင်မထားတာပေါ့အိမ်မက်တစ်ခုလိုပဲကိုလည်းတချင်းလည်းစိုးရတော့မပြောကိုကြိုက်တဲ့တချင်းလည်းဖြစ်သွားတယ်ဆိုတော့အတိုင်းထက်မဒီပဲအရန်ပျော်တယ်အရန်ပျော်တယ်ရှုံးပြီလို့လက်တွေသွားမယ်တန်းနဲ့ပတ်သက်ပြီးကိုကြီးတို့ကလေငယ်လေးကတည်းကသူစိုးနေသူတို့စိုးကြတာဘာလို့လဲသဘောတွေကျဒါပေမဲ့အကိုကအတန်ရမ်းကောင်းတာဟုတ်ငယ်လေးကတည်းမိုက်တီနဲ့အိမ်မှာဘောက်တီနဲ့စူးညာပြလို့အဲ့ဆိုရင်ကိုကဝင်းဝင်းမီစိုးတာဘာရောမဟုတ်ဘူးကောနော်ကိုအတန်ကိုကိုကအရန်အားငယ်အတန်ရဲ့ main ကလေးဖြစ်နေပြီးတော့ယောက်ျားတိုင်အော်ကြီးဆိုအော်ငါမဖြစ်နိုင်ဘူးလေမဖြစ်နိုင်ဘူးလေဆိုတော့ငြိမ့်မဲ့နေရတယ်ဒါပေမဲ့တခါကျတော့မနေနိုင်ဘူးကိုကြီးတပုတ်လောက်စိုးမယ်ဆိုတော့အဲ့လိုပဲအဓိကတော့ကိုကြီးတို့ကြည့်ပြီးတော့အားကြတာလည်းပါတယ်ကိုလည်းငါလှုပ်ကြည့်မယ်ဒါပဲပြောကိုလှုပ်တဲ့လှုပ်သည်ဖြစ်ကိုဖြစ်ရမယ်ဆိုတဲ့အတွေးလေးနဲ့အဲ့လိုဘာပေါ့သူကကြတော့ဘယ်လိုဖြစ်လဲဆိုတော့ကိုကအဆိုးတော်အနေနဲ့အိမ်မက်ဆင်မှာပြိုင်နေတဲ့အချိန်မှာပဲအဲဒီပြီကိုခဏအလေပြန်သွားတာပြန်သွားတဲ့အချိန်မှာသူ့ကိုလည်းထင်မထားဘူးပေါ့နော်ဘာလို့လဲဆိုတော့မောင်နှမကြီးတွေမှာသူတို့ကဂျန်တော်ကြီးအဲ့လိုမျိုးနေနေဂျန်တော်ကြီးနေရကရုံးကြီးနေနေနေရများရုပ်ကရှာကြီးလားရုပ်ကရှာကြီးလိုမျိုးပေါ့နော်အဲ့တော့ဟိုကိုကထင်မထားဘူးသူဒီလိုမျိုးအမှုညာဖို့ပါလိမ့်မယ်လို့လည်းထင်မထားတဲ့ခါကျတော့သူကအဲ့မှာတွားလေတော့အဖွားအင်ရောတွားလေတော့ငငယ်တော့တိန်နေတူတူနေခဲ့မယ်တကယ်တမ်းအသက်တွေကြီးလာတဲ့အချိန်မှာပြောင်းသွားတာเนาะပြောင်းသွားတော့ဟိုတိန်စီဖြစ်သွားတဲ့အချိန်မှာညီမလေးကသူကအမှအဖွားရင်သွားလိုက်တဲ့အချိန်မှာသူကတချင်းဆိုနေတချင်းဆိုနေတော့သူ့အတန်ထူးခြားနေကိုယ်စိတ်ထဲမှာလေကိုကလည်းအတန်ဘာသူ့အတန်လည်းမသိဘူးလှမ်းကြည့်တော့သူဖြစ်နေတာအဲ့ကျမှအဲ့အချိန်မှာအရွယ်လေးရောက်နေပြီဆိုတော့တိတ်လေစကားကမပြောဖြစ်ဘူးအဲ့အချိန်မှာပဲသူ့အော်ဒီကလေးမလေးရာလို့ဟိုလိုရဖြစ်ဝေးသွားရဆိုရင်ငါတို့ကဗီဇာပါလာတယ်အဲ့တော့တချင်းကြီးကတော့ငါနောက်ရောက်လာမယ်ထင်တယ်လို့ဆိုပြီးတော့တွေးနေတော့မှရှိသေးတယ်အဲ့မှာ तू ကရောက်လာတာပဲရောက်လာပြီးတော့ထင်မထားဘူးเนาะကိုကြီးရောက်လာတာရောက်ချာအင်းဟို तू ကရောက်လာအဓိကတော့ဒီဘယ်လိုပြောဖျားတရားအကျိုးကျေးဇူးလည်းထင်တယ် तू ကလည်းပထန်းညွတ်တယ်ဆိုတော့လေကိုလည်းညွတ်တဲ့အချိန်မှာအဲ့လိုမျိုးပြန်ပြီးတော့ပထန်းဆက်ဆုံသွားပါเนาะကိုညီမလေးကမဟုတ်ဘူးညီမလေးအကိုနဲ့ကညီမလေးနဲ့ကတဝင်းခွဲဒါပေမဲ့အကိုတို့နဲ့ဒီအကိုရဲ့မိမိနဲ့ညီမလေးမိမိနဲ့ကတော့ပေါ့အထက်အောက်ဆိုတော့အကိုတို့ကတိန်နေမှာပဲတူတူနေတာဟိုကတော့မောင်နှမတွေအများကြီးမှာအကိုတို့ကတက်ခဲ့စံညီမလေးမမေအနီမော်ရဲ့ကိုကြီးမမေရဲ့အတူတူနေကြတာဆိုတော့ကိုတို့အိမ်မှာပဲဆိုတော့ကိုပဲကိုလက်ပေါ်မှာပဲပြုစုခဲ့ရတဲ့ကလေးတွေဆိုတော့လေကိုညီမအရင်လိုကိုဖြစ်နေတာအတက်ကဘလောက်ကွာအတက်လေးနေလားကွာလေးနေလားကွာသူ့ရဲ့ type ကပြန်မပြောနားမတောင်းသူ့ရဲ့ type ကပြန်မပြောနားမတောင်းတော့ဘယ်လိုလဲဆိုတော့လုံးချင်တာတခုရှိလို့ရှိရင်အဲ့လိုခေါင်းကြီးမာပြီးတော့အဲ့လိုမလုံးရမချင်းဇွတ်လုတယ်အဲ့လိုမျိုးအငယ်တော့ဆိုအဲ့လိုမုံမိုးတောင်းရတော့မှာပဲအဲ့ဒီကိုရီချောင်းကမ်းမှာအဲ့ဒါအမှတ်တရပဲကိုရီချောင်းကမ်းမှာကိုကအခန်းဘောက်ဝါမှာထိုင်နေဆိုအဲ့ဒီအခန်းဘောက်ကဂဲလုံးကောက်ပဲအဲ့အုံနေအောင်ချစ်အခွက်ကြီးအောင်ဖြစ်သွားတယ်မုံမိုးမပေးမချင်းအဲ့ဒါနေတိုင်းပေးရတာနေတိုင်းကိုရရမုံမိုးအဲ့ဒါကြီးကပြန်မပြောနားမထောင်ဆိုတဲ့တဲမှာခေါင်းမာလည်းပါတောင်းတာပေါ့ပိုးစိုးသွားပေါ့ပိုးစိုးသွားပြီမဟုတ်တောင်းလည်းမဟုတ်အဲဒါပေမဲ့မပေးပါဘူးမဟုတ်ကတော့ပတ်စံလက်ထဲပေးမကန်ဘူးဒါပေမဲ့လိုရာလေးရတော့ तू ဝယ်ပေးတယ်ဒါပေမဲ့ကိုကနေ့တိုင်းပူတာလေတနေ့တမျိုးမညိုနေ့တိုင်းပူတာဘလို့ပိုးစံလို့လဲသူချတယ်ပေါ့ဘလို့ပုံစံလဲဆိုတော့အဆုံးမင်းညီမလေးအဲ့ဒီမှာဘလောက်ထိအောင်ဆိုတော့ဓာတ်ပနတ်တွေရောဘန်ကောက်သွားပြီဆိုလို့ရှိရင်လဲကိုကြီးတမိအတွက်တော့ဆိုတော့အဲတစ်ခါသွားရင်သူ့အတွက်တစ်ခါဝယ်ခဲ့ရတယ်အဲ့လိုပဲပြီးလို့ရှိရင်နောက်ထပ်ဟိုဟာဘာလဲ
အင်းကြီးဆိုလည်းအကိုပဲစင်ရတာဆိုတော့အကုန်တောက်လျှောက်တကူလုံးစားပါပဲပြောမယ်ဆိုနှကန်းနေရစနှကန်းနေအိုင်းရှဲတော့အကုန်ကိုကြီးလိုက်ပူစားဟိုပြီးတော့မောင်နှမနှစ်ယောက်တည်းရှိရဆိုတော့သွားလို့ရှင်လေကိုကလည်းတယောက်တည်းပေါင်းဖို့လည်းမရှိဘူးလေဟောကိုကြီးတွေပဲလည်းဆွဲပြီးအကုန်နှစ်ယောက်လည်းဆွဲပြီးသွားမယ်အဲဘယ်ဆိုင်ဝင်မဲတော့ဟိုမိန်ကလေးပစ္စည်းဆိုင်လည်းအကိုတွေလိုက်ရတယ်အဲ့လိုမျိုးလိုက်ပေးရတာပေါ့နော်ဟုတ်ကဲ့ပါအဲ့တော့အကိုရဲ့တက်ကူလည်းနည်းနည်းပြပြပါအောင်ဘယ်လိုပုံစံမျိုးလေးရှိလဲကိုကြီးတိုက်ကတော့သူကဘယ်လိုပြောမလဲသူတီတီနေတာကိုကြီးကတော့အရင်ကိုကြီးပြောမယ်ဆိုအခုနှစ်ယောက်ရှိတယ်ကိုကြီးအကြီးနဲ့အရန်ကိုနဲ့အရန်ဘွားဖြစ်တယ်အဆင်ပြေတယ်ဒီကိုကြောင့်ဟိုချစ်တော်ချစ်တယ်ဒါပေမဲ့အရန်ကြောက်ရတယ်ဟုတ်ဟုတ်တယ်သူကလေစူးပြီးဆိုရင်အဲ့လိုမျိုးရုတ်တီးနေဆိုတော့လေမနေတတ်တော့ဘူးအကြလို့ရှင်အဲတကယ်လို့သူချစ်ပြီဆိုရင်လည်းအဲအဲ့နေရာမှာအကုန်ကိုကြိုက်တာပြောအကုန်ရတယ်အဲ့လိုမျိုးကိုကြီးတိုက်ကတီကြီးတီတီကြီးကြီးနဲ့အရန်လည်းဘယ်လိုပြောမလဲကြက်ဖို့လေကောင်းပါတယ်ဒီကိုလုပ်တဲ့အမှုပညာလုပ်ငန်းတွေကိုသာသန်ဟန်တာလည်းအများကြီးကြိုးစားသွားမယ်အဲချစ်တဲ့ပရိသတ်တွေကလည်းဒီကိုရဲ့အမှုပညာမှာအားပေးသွားသေးကြပါတယ်လို့ကိုကလည်းအများကြီးကြိုးစားသွားပါမယ်ပြောချင်ပါရှင့်ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးအများကြီးတင်ပါတယ်ရှင့်ဟုတ်ကျေးဇူးပါ